မင်္ဂလာပါကျူတိုရဲ့နိုင်မှာကြိုဆိုပါရစေဒီဗီဒီယိုလေးမှာတော့ flag content error ကျွန်တော်ဒီ Facebook page တွေမှာတွေ့နေရတဲ့ flag content error ကိုဖြေရှင်းလို့ရတဲ့နည်းလမ်းလေးကိုပြောပြပေးသွားမှာဖြစ်ပါတယ် Chrome browser တွေကိုသွားလိုက်မယ်သွားပြီးတော့ဒီမှာကို flag content မြည်နေတဲ့ကျွန်တော်တို့ဒီ page ကိုကျွန်တော်တို့ဒီမှာရွေးပြီးတော့ဝင်ထားရမယ်ပေါ့နော်ဝင်ထားပြီးသွားပြီဆိုရင်ကျွန်တော်တို့ဒီဘက်မှာကျွန်တော်တို့ဒီမှာ professional dashboard ဆိုတာရှိတယ်တကယ်လို့အဲ့ရနေမသွားခြင်းလို့ဆိုရင်လည်းကျွန်တော်တို့ဒီ setting and privacy ကနေသွားပြီးတော့သွားလဲရပါတယ်အတူတူပါကျွန်တော်တို့ဒီမှာ professional dashboard တွေကိုသွားလိုက်မယ်သွားပြီးသွားပြီဆိုရင်ကျွန်တော်တို့ဒီအောက်နားလေးမှာကျွန်တော်တို့ဒီမှာ profile recommendation ဆိုတာရှိပါတယ်အဲ့အကောင်လေးကိုတစ်ချက်ဝင်လိုက်ပါဝင်သွားလိုက်တဲ့အချိန်မှာကျွန်တော်တို့ဒီမှာ page recommendation ရဲ့အောက်မှာကျွန်တော်တို့ဒီမှာ flag content ဆိုပြီးတော့ပြနေပါလိမ့်မယ်အဲ့ကောင်လေးကို manage content ကိုသွားလိုက်ပါသွားပြီးသွားရင်ကျွန်တော်တို့ဒီအောက်မှာချက်နေလိုက်ပါအဲဒါကျွန်တော်တို့ဒီ flag content ဖြစ်နေတဲ့ post ကိုဒီမှာတွေ့နေရလိမ့်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီအောက်မှာ see option ကိုသွားလိုက်မယ်သွားပြီးရင်ကျွန်တော်တို့ဒီမှာ delete post ပေါ့နော်ပြီးရင် delete နေလိုက်ပါမယ်โอเคဒီကမှာကျွန်တော်တို့ဒီ post ကဖြစ်မရအောင်ဖြစ်နေတယ်ကျွန်တော် program ဆိုပြီးတော့ fail to delete post ဆိုပြီးတော့ပြနေမယ်ပေါ့နော်โอเคဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဘယ်ကိုသွားရမလဲဆိုရင်ဒီ meta business ထဲကိုသွားလိုက်မယ်ကျွန်တော်တို့ဒီအောင်တွေကိုတစ်ချက်ပြန်ပေးလိုက်မယ်ပေးပြီးတော့ပြန်ထွက်လိုက်မယ်ပြန်ထွက်ပြီးတော့ကျွန်တော်တို့ဒီအောက်မှာ meta business suite ဆိုတာရှိပါတယ်အဲဒီကောင်လေးကိုတစ်ချက်နှိပ်လိုက်မယ်ပြီးတော့ရင်ကိုယ့်ရဲ့ content တွေကိုသွားလိုက်မယ်သွားပြီးတော့ဆိုရင်ကိုယ့်ရဲ့တင်ထားတဲ့ဒီ content တွေထဲမှာကိုယ့်ရဲ့ဒီ post တွေထဲမှာစောစောကကျွန်တော်တို့ flag content မိထားတဲ့ post ကိုတွေ့အောင်ရှာပြီးတော့ကျွန်တော်တို့ကသွားပြီးတော့ delete လုပ်ပြရမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာတော့ကျွန်တော်အဲ့ဒီ post လေးကိုတွေ့အောင်ရှာလိုက်ပါမယ်အဲ့ကျွန်တော်ဒီ calendar မှာကျွန်တော် July 19ကိုရွေးပြီးတော့ update လုပ်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ delete post ဆိုတာရှိပါတယ်သူ့ကိုတစ်ချက်နှိပ်ပြီးဖြတ်လိုက်ပါဒါဆိုရင် post က your post have been deleted ဆိုပြီးတော့ဖြတ်သွားပြီပေါ့နော်ပြီးရင်ကျွန်တော်ဒီမှာသွားပြီးတော့တစ်ချက် refresh လုပ်ကြည့်လိုက်ပါမယ်โอเคဒါဆိုရင်ကျွန်တော်တို့ဒီ flag content ဖြစ်နေတဲ့ error လေးရမရှိတော့ဘူးပေါ့နော်ဒီမှာတော့အဆင်ပြေသွားပြီပေါ့နော်โอเคပါအဲ့တော့ကျွန်တော်တို့ကိုယ့်ရဲ့ page မှာ flag content ဖြစ်နေတယ်အဲ့တော့ပုံမှန်အပြင်တော့ကျွန်တော်တို့ဒီ flag content ကနေ manage ကနေသွားပြီးတော့ delete post လုပ်လို့ရတယ်ပေါ့နော်တကယ်လို့အခုလို့မရခဲ့ဘူးဆိုတော့ကျွန်တော်တို့ဒီ meta business suite တွေကနေသွားပြီးတော့ကိုယ့်ရဲ့ content ကို like ရှာပြီးတော့မှ meta business suite တွေကနေသွားပြီးတော့ဖြတ်ပေးလိုက်ပါဒါဆိုရင်အဆင်ပြေသွားပါလိမ့်မယ်